Jaya lo yama Tawara train dwa Choose me Tadana kayima Nima pi adra Corridor pi Chi chen so pian chen cha yin sang yuan mei du say dui ni niu sua shi ni mei da da na dua a da shi cha ya mei da da na ki a dua du ri sa ga mei that can beကိုယ်ွယ်ခြင်းကိုခံထိုက်တဲ့ဘုရားတဆွမ်းတဲ့ဘုရားတို့အတူတူကချီးမွမ်းကိုယ်ပဲရ
နိုင်သောဖယားပင်လေကိုခွဲကလွတ်မြောက်စေသူအနန္တတကုနဲ့ထောင်ရမြေပြည့်စုံသူမတန်နိုင်သောအရာမရှိတဲ့ဖယားဒီခြင်းကိုပင်အောင်မြင်သောသူအနန္တတကုနဲ့ထောင်ရမြေပြည့်စုံသူရာဂသိန်းတို့ရဲ့ဖန်ဆင်းရှင်ရာဂသိန်းတို့ကိုအိုးဆိုသူရာဂသိန်းတို့ရဲ့ဖြစ်တည်ရာလူတွေတောင်းပန်ကျန်စီသမျှထဲအလွန်ထူးခြားစွာပြုခြင်းကတဆွမ်းသောသခင်ပဲရာလူတွေစဉ်းစားမျောလင်းမြတ်တဲ့ကြော်လို့ပြင်းမြဲတဲ့လို့သူတဆွမ်းနိုင်တာဘူရောပါလုံးစုံတန်နိုင်သောဖယားပင်လေကိုခွဲကလွတ်မြောက်စေသူအနန္တတကုနဲ့ထောင်ရမြေပြည့်စုံသူမတန်နိုင်သောအရာမရှိတဲ့ဖယားဒီခြင်းကိုပင်အောင်မြင်သောသူအနန္တတကုနဲ့ထောင်ရမြေဆိုစံသူရာဂသိန်းတို့ရဲ့ဖန်ဆင်းရှင်ရာဂသိန်းတို့ကိုအိုးဆိုသူရာဂသိန်းတို့ရဲ့ဖြစ်တည်ရာရာဂသိန်းတို့ရဲ့ရာဂသိန်းတို့ရဲ့ဖန်ဆင်းရှင်ရာဂသိန်းတို့ကိုအိုးဆိုသူရာဂသိန်းတို့ရဲ့ဖြစ်တည်ရာ
တက်နိုင်တယ်ကိုတော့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 တက်နိုင်တယ်You say look outကိုတော့တက်နိုင်တယ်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 ကွဲသွားတဲ့မိသားစုတွေပြန်ဆုံစည်းဖို့အတွက်ကိုတော့တက်နိုင်တယ် Hallelujah Lord ဝန်နေချင်ခွေချင်းတဲ့ကနေ Oh ဝန်မြောက်ခြင်းကိုကူမြောက်ဖို့အတွက်ကိုတော့တက်နိုင်တယ်စိတ်ဆင်းရဲတော့ကရောက်ခြင်းတွေကနေဝမ်းမြောက်ပျော်ရွှင်ခြင်းဘဝကိုပိုင်ဆိုင်ဖို့အတွက်ကိုတော့တက်နိုင်တယ်ဆုံးရှုံးသွားတဲ့ယောက်ျားပြန်လဲရရှိဖို့အတွက်ပြန်လဲထူထောင်ဖို့အတွက်ကိုတော့တက်နိုင်တယ်ကိုတော့တက်နိုင်တယ်ကြမ်းမာတဲ့သူတွေကြမ်းမာခြင်းတွေခံစားဖို့အတွက် That's when all the king pay ya. Lure sins are your length and your tail. Don't be me dead low, low too. That's when you are Lord. A chain me in sin bring me young G. Go down your ten of a chin and though you're a ten and though you're my sheepy bed. Good old damn night, they jare. It is so sure. Those are shitting low, low. Now you're got let Jemba see them. She adore yen and land more fancy. Chomp with a yen night, say you see Tracy down. Good of it. When chop at your suit, they go bien quick. Can't go poaching, get no twin, young lady, see down. Good of it. Good
ရောက်တဲ့အယိုးစုတွေအသက်ကိုပြန်သွင်းခိုင်ခန့်သောဘုချေကဲသောသွင်းပြောင်းလဲစေတာကိုတော်ပဲလေကိုတော်ပဲလေအဲ့ဒါကိုတော်ပဲလေ You are so real Lord You are so real Lord You are so real You are so real Lordကိုတော်လုံးနိုင်တယ်ယုံကြည်တယ်ကိုတော်လုံးပြီးမယ်စိတ်ချနေမယ်ကိုတော်လုံးနိုင်တယ်ယုံကြည်တယ်ကိုတော်လုံးပြီးမယ်စိတ်ချနေမယ်ကိုတော်လုံးနိုင်တယ်ယုံကြည်တယ်ကိုတော်လုံးပြီးမယ်စိတ်ချကျွန်တော်နဲ့တူဖြောင်းဖို့ခိုင်းအောင်ချီးမွမ်းရအောင်ကိုတော်လုံးနိုင်တယ်ယုံကြည်တယ်ကိုတော်လုံးပြီးမယ်စိတ်ချနေမယ်လုံနိုင်နေပြကိုတော်လုံးနိုင်တယ်ယုံကြည်တယ်ကိုတော်လုံးပြီးမယ်စိတ်ချကိုတော်လုံးနိုင်တယ်ဘယ်ရလုံနိုင်တယ်ယုံကြည်တယ်ကိုတော်လုံးပြီးမယ်စိတ်ချနေမယ်ကိုတော်လုံးနိုင်တယ်ယုံကြည်တယ်ကိုတော်လုံးပြီးမယ်စိတ်ချနေမယ် Oh yeah You are able God You are awesome God You are wonderful in every way even we cannot see that even we cannot feel that You are doing something in every situation in every circumstance ready oh yeah You are able God You are able God ဘုရားသခင်စီမှာမတတ်နိုင်တဲ့အရာတစ်ခုမှမရှိဘူးဖြစ်တယ်အလုံးစုံကိုတတ်ဆွမ်းတဲ့ဘုရားဖြစ်တယ်သင်ရဲ့အနာရောဂါကိုပျောက်ကင်းစေဖို့အတွက်ကိုတော်တတ်နိုင်တယ်သင်ဝန်ထုံပိုးတွေပြဿနာတွေကိုဖြေရှင်းဖို့အတွက်ကိုတော်တတ်နိုင်တယ်သင်ရဲ့မိသားစုတွေကွဲသွားတဲ့မိသားစုတွေပြန်လည်စုံစည်းဖို့အတွက်ကိုတော်လုပ်နိုင်တယ်ကိုတော်တတ်ဆွမ်းနိုင်တယ်ဆုံးရှုံးသွားခဲ့တဲ့အရာအလုံးအတွက်ပြန်လည်ပြီးတော့မှမွမ်းမံပေးဖို့ဖြည့်စွန်းပေးဖို့အတွက်ကိုတော်တတ်နိုင်တယ် because he is able God သူကတတ်ဆွမ်းတဲ့ဘုရားဖြစ်သောကြောင့်ဖြစ်တယ် Oh thank you Jesus Thank you Jesus You are able God Yeah ကိုတော်ဘုရားကိုတော်ကိုကျေးဇူးတင်တယ်ဒီနေ့ကိုတော်ကိုချီးမွမ်းပို့ခဲ့တဲ့လက်မှာကိုတော်ကိုယ်တိုင်ဒီနေ့မှာဆင်းချောက်၍ကောင်းကြီးပေးနေပြီဖြစ်သောကြောင့်ကျေးဇူးတင်တယ်ကျွန်တော်တို့တူကိုခဲ့တဲ့တူဦးချင်းဆိုင်တတသီးသီးကိုကိုတော်စကားပြောပြီးဒုတိနေပြီဖြစ်သောကြောင့်ကျေးဇူးတင်တယ်ရောဘုရားရှင်ရဲ့တဆွမ်းခြင်းတွေကိုလက်တွေ့မြင်တွေ့ခွင့်ခံစားခွင့်ကိုပြင်ဆင်ပေးနေဖြစ်သောကြောင့်ကျေးဇူးတင်တယ်ယေရှုခရစ်တော်မြတ်သောနာမ၌ကျေးဇူးတော်ချီးမွမ်းကိုပဲဆုတောင်းကြပါတယ်ဖခင်ရှင် Amen Thank you
အားလုံးမင်္ဂလာပါဆိုတော့ဒီနေ့ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့် worship လဲဥဆောင်ရင်းနဲ့နှုတ်ကပတ်တော်ဝင်ငါပွင့်အတွက်အစိခံခွင့်ကိုဘုရားကပြင်ဆင်ပေးတဲ့ကြောင့်သူဘုရားရှင်ရဲ့နာမတော်ရှေးဥစွာချီးမွမ်းလိုတာဖြစ်ပါတယ်ဒုတိယအနေနဲ့ကျွန်တော်တို့ဒီမှာအချိန်ပေးတဲ့ပါစတာဆောင်ပြိုရန်ကျေးဇူးတင်တယ်လို့ဒီနေ့ကနေပြောချင်ပါတယ်ဆိုတော့ဒီနေ့အတွက်ဘုရားသခင်ကကျွန်တော်ထဲမှာပြောဖို့နော်ပြောဖို့အတွက်စိတ်ချမှုပေးတဲ့အရာတည်းကတော့ဘာအကြောင်းအရာလဲဆိုတော့ able God လို့ခေါ်တဲ့တတ်ဆွမ်းသောဘုရားဆိုခေါင်းစဉ်အောက်ကနေကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်တတ်ဆွမ်းသောဘုရားဖြစ်ပါတယ်အေဖက်ဩဝါဒစာခန်းကြီး3ခန်းငယ်20နဲ့21ဖြစ်ပါတယ်ငါတို့၌ပြုပြင်သောတကိုးတော်အတိုင်းငါတို့တောင်းပန်ကြံစည်သမျှထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဘုရားသခင်သည်ယေရှုခရစ်အားဖြင့်အသင်းတော်၌ကဘာအဆက်ဆက်ဘုန်းကြီးတော်မူစေတည်းအာမင်ဒီချမ်ပိုက်ကိုပဲကျွန်တော်တို့မြန်မာစံမီဆိုတဲ့ version နဲ့ကျွန်တော်တစ်ခါပြန်ပတ်ချင်ပါတယ်ငါတို့ထဲ၌တက်ဝင်လှုပ်ရှားနေသောတကူတော်အားဖြင့်ငါတို့တောင်းလျှောက်သောအရာသို့မဟုတ်စင်ကျင်သောအရာအားလုံးတို့ထက်တာလွန်ထူးခြားစွာပြုနိုင်သောအရှင်၏အရှင်၌အသင်းတော်အားဖြင့်၎င်းခရစ်တော်ယေရှုအားဖြင့်၎င်းခေတ်ကာလအဆက်ဆက်ထာဝစဉ်ဘုံအတရေရှိပါစေသောအာမင်မြန်မာစံမီကျဲမှာရေးထားတဲ့ version ကိုကျွန်တော်အရင်သဘောကျတာကဘာလဲဆိုတော့ငါတို့အထဲ၌သက်ဝင်လှုပ်ရှားနေသောတကူတော်လို့ရေးထားတယ်ကျွန်တော် King James version New King James version မှာလည်းအဲ့လိုမျိုးလေးပဲကျွန်တော်ရေးထားတာတွေ့ရတယ် according to the power that works in us လို့ရေးထားတယ်according to the power that works in us ကျွန်တော်အထဲကနေပြီးတော့မှသက်ဝင်ပြီးလှုပ်ရှားနေတဲ့တကူတော်အဲ့ဒီတကူတော်ကတဲ့လူတွေတောင်းလျှောက်တဲ့အရာထက်လူတွေစဉ်းစားတဲ့အရာထက်ကျော်လွန်ပြီး above over တဆွမ်းတဲ့ဘုရားဖြစ်တယ်တဆွမ်းတဲ့တကူတော်ဖြစ်တယ်ဆိုဒီချမ်းပိုက်ကိုကျွန်တော်ကြည်နေရင်းနဲ့စင်ကျင်နေရင်းနဲ့ဘုရားကြီးကကျွန်တော်အထဲကနေပါစကားပြောလာတယ်လဲဆိုတော့ကျွန်တော်အထဲမှာယေရှုခရစ်တော်ကိုမိမိရဲ့တသခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့နေ့ကနေစပြီးတော့မှနှလုံးသားနဲ့ယုံကြည်ပြီးနှုတ်အားဖြင့်ဝန်ခံတဲ့နေ့ကနေစပြီးအထဲမှာဘာကျင့်ဝတ်လာပြီလဲဆိုတော့တန်ရှင်တော်ဝိညာဉ်တော်ကျင့်ဝတ်တာဖြစ်ပါတယ်သူဝိညာဉ်တော်ကကျွန်တော်အထဲမှာလာကျင့်ဝတ်ပေးတဲ့ခါမှာအဲ့ဒီဝိညာဉ်တော်ဘုရားသခင်သည်သုံးပါးတစုထဲမှာတတိယပုဂ္ဂိုလ်ဖြစ်တယ်ခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်ခမဲတော်တဆွမ်းတယ်လို့ပဲသားတော်ယေရှုခရစ်တော်ဘုရားတဆွမ်းနိုင်တယ်ယေရှုခရစ်တော်တဆွမ်းတယ်လို့ပဲတန်ရှင်တော်ဝိညာဉ်တော်ဘုရားကတဆွမ်းနိုင်တယ်အဲ့ဒီအထဲမှာလာကျင့်ဝတ်ပေးတဲ့တဆွမ်းတဲ့အဲ့ဒီဘုရားသခင်တကူတော်ဝိညာဉ်တော်ပုဂ္ဂိုလ်တော်ဟာကျွန်တော်လူတွေရဲ့လောက်ဆောင်တဲ့ potential လို့ခေါ်တဲ့တဆွမ်းခြင်းတွေထက်ကျော်လွန်ပြီးလူရဲ့အစွမ်းတွေကိုကျော်လွန်ပြီးတဘာဝလွန်တဲ့ဘုရားဖြစ်သောကြောင့်တဘာဝလွန်သောတဆွမ်းခြင်းနဲ့တကူနဲ့ပြည့်စုံသောဘုရားသခင်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ချစ်တော်ညီကောင်မောင်များတင်းရဲ့အထဲမှာအဲ့ဒီတကူတော်ရှိနေတာဖြစ်ပါတယ်ယေရှုခရစ်တော်ကိုသင်သက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံလိုက်တာနဲ့များသင်အထဲမှာအဲ့ဒီတကူတော်ကကျင့်ဝတ်ပြီးဖြစ်တယ်ဟာလေလုယာအဲ့ဒီကျင့်ဝတ်တဲ့တန်ရှင်တော်ဝိညာဉ်တော်ကဘာလို့ပေးတယ်ဆိုရင်အဲ့ဒီဝိညာဉ်တော်ဘယ်လိုတတ်ဆွမ်းနိုင်တဲ့ဖရားလဲဆိုတော့ကျွန်တော်တစ်ခေါက်ဒီချမ်းပိုက်တစ်ဖက်ကိုဖတ်ပေးပါမယ်ယောမဩဝါဒစာခန်းကြီး၈အခန်းငယ်7မှာဘယ်လိုရေးထားသလဲဆိုတော့ထုံမြမကတဲ့ယေရှုကိုသေခြင်းမှထမြောက်စေတော်မူသောဖရားဤဝိညာဉ်တော်သည်သင်တို့အထက်၌ကျင့်ဝတ်တော်မူလျင်ခရစ်တော်ကိုသေခြင်းမှထမြောက်စေတော်မူသောဘုရားသည်သင်တို့အထက်၌ကျင့်ဝတ်သောမိမိဝိညာဉ်တော်အားဖြင့်သေတတ်သောသင်တို့ဤကိုယ်ကာယကိုပင်ရှင်စေတော်မူမည်
ယေရှုခရစ်တော်ကိုတဲ့တေခြင်းကနေထမြောက်စေတဲ့နော်ဖခင်ရဲ့ဝိညာဉ်တင်းရဲ့ထဲမှာလာကျင့်ဝတ်ပေးတဲ့ဘုရားသခင်ဝိညာဉ်တော်ဟာဘလောက်တောင် power တကူရှိတဲ့ဘုရားရဲ့ဝိညာဉ်ဖြစ်တယ်လဲဆိုရင်ယေရှုခရစ်တော်ရဲ့တေခြင်းကနေထမြောက်စေသောတကူဟာအဲ့ဒီဘုရားသခင်ရဲ့ဝိညာဉ်တော်ဖြစ်ပါတယ် is the Holy Spirit ထိုတန်ရှင်သောဝိညာဉ်တော်တင်းရဲ့တည်တတ်သောတင်းရဲ့ကိုယ်ကာယကိုပင်ရှင်စေတယ်ဒါဆိုရင်ချက်တော်ညီကောင်ကျွန်တော်နားလည်ရမှာကအထဲမှာလာကျင့်ကိုပေးတဲ့အဲ့ဒီတကူတော်ဟာတန်ရှင်သောဝိညာဉ်တော်ဖြစ်တယ်ထိုဝိညာဉ်တော်ဟာယေရှုကိုယ်တော်မှတည်ခြင်းကနေပြန်လဲရှင်ပြန်ထမြောက်စေတဲ့တကူနဲ့ပြည့်စုံသောဝိညာဉ်တော်ဖြစ်တယ်အဲ့လိုပြောတဲ့အခါမှာတချို့သောကျွန်တော်တို့အတွေးမားလေးတွေဝင်လာတတ်တယ်အဲ့ဒါဘာလဲဆိုတော့ဝိညာဉ်တော်ဆိုတာကျွန်တော်တကူလောက်ပဲထင်တဲ့သူတွေရှိတတ်တယ်ဝိညာဉ်တော်က power လို့ခေါ်တဲ့တကူလောက်ပဲမဟုတ်ဘူး It's not just a power it's a person သူကပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ကတတ်ဆွမ်းတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်တကူရှိတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်ဆိုတော့ကိုပြောချင်ပါတယ် Now ဒီကျမ်းပိုက်ကိုပြန်ပြီးတော့မှအထောက်အကူပြုပေးမယ်နောက်တစ်ကျမ်းပိုက်တစ်ပိုက်ကိုကျွန်တော်ပြီးတော့ဖတ်ပေးခြင်းနဲ့ရှင်ယောဟန်ခရစ်ဝင်ခန်းကြီး14ခန်းငယ်16မှာဘယ်လိုရေးထားတယ်ဆိုတော့ခမဲတော်သည်တဲ့ငါအတွက်ကြောင့်စေလွတ်တော်မူသောဥပြည့်စေဆရာတည်ဟူသောတန်ရှင်သောဝိညာဉ်တော်သည်တင်တို့အားခတ်သိမ်းသောအရာတို့ကိုပြသသွန်သင်တော်မူ၍ငါပြောခဲ့သမျှသောစကားတို့ကိုမှတ်မိသောဉာဏ်ကိုတင်တို့အားပေးတော်မူမည်အဲ့ဒီဝိညာဉ်တော်လာခြင်းကိုပြတဲ့ဝိညာဉ်တော်ကဘာလဲလုပ်ပေးတယ်လဲဆိုတော့ဒီမှာတော့ကျွန်တော်မြန်မာကျမ်းစာမှာတော့ကျွန်တော်ကဥပြည့်စေဆရာတည်ဟူသောတန်ရှင်သောဝိညာဉ်တော်လို့ရေးထားတယ်။ Now တင်တို့အခတ်သိမ်းသောຢာတို့ကိုပြသသွန်သင်တော်မူ၍လို့ရေးထားတယ်။အင်္ဂလိပ်ကျမ်းစာထဲမှာတော့ဘယ်လိုရေးထားလဲဆိုတော့ advocate ဆိုတဲ့စကားလုံးသုံးလာတယ်သူက advocate ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကအားပေးတယ်ရှေ့နေလိုက်ပေးတယ်ထောက်ခံပေးတဲ့သူဖြစ်တယ်။သူဝိညာဉ်တော်ကျွန်တော်ထဲမှာလာခြင်းဥပဒေဝိညာဉ်တော်ကကျွန်တော်ကိုခွန်အားနေတဲ့ချိန်မှာလည်းအားကိုပေးတဲ့ဘုရားဖြစ်တယ်လို့ကျွန်တော်တို့ကိုရှေ့နေလိုက်ပေးပြီးရှေ့နေပတ်မှာအမြဲတမ်းကျွန်တော်တို့ဘက်မှာမမရက်တည်ပေးသောတန်ရှင်သောဝိညာဉ်တော်ဘုရားဖြစ်ပါတယ်။သူဟာပုဂ္ဂိုလ်ဖြစ်ပါတယ်။ဆိုအဲ့ဒီဝိညာဉ်တော်ကလာခြင်းကိုပေးတဲ့ခါမှာကျွန်တော်တို့ကိုငါပြောခဲ့သမျှသောစကားတို့ကိုမှတ်မိနိုင်သောဉာဏ်ပေးတယ်တဲ့ယေရှုကပြောတယ်ဒီနှုတ်ကပတ်တော်ထဲမှာရေးထားသမျှနော်ဘုရားရဲ့နှုတ်တော်ထွက်စကားတွေကျွန်တော်ကလူတွေဖြစ်တဲ့အခါမှာတစ်ခါကျမမိနိုင်ဘူးဒါပေမဲ့ကျွန်တော်အလွတ်ရထားတဲ့ငယ်ငယ်ကလေးကအလွတ်ရထားတစ်ပိုက်လားနှစ်ပိုက်လေးလားအဲ့ဒီကျမ်းပိုက်လေးတွေကအမှုရောက်တဲ့ချိန်တွေမှာအရေးကြုံတဲ့ချိန်တွေမှာအထဲကနေပြီးတော့မှအဲ့ဒီဝိညာဉ်တော်ကလိုအပ်ရင်လိုအပ်တယ်လို့ထုံနှုတ်ကပတ်တော်အပြင်ပြန်ပြီးတော့မှခွန်အားပေးတယ်တိဆောက်ပေးတယ်ပြန်ပြီးတော့မှကျွန်တော်ကိုနိုးဆော်ပေးတယ်မတ်မိနိုင်တဲ့ဉာဏ်ကိုပေးတယ်အဲ့ဒီအပြင်အဲ့ဒီနှုတ်ကပတ်တော်တမန်တရားအပြင်ကျွန်တော်ကိုဘုရားသခင်ကပြန်ပြီးတော့မှမွမ်းမံပေးတဲ့အတ္တကိုဝိညာဉ်ရောက်ပြန်လဲရင့်ကျက်ကြီးထွားစေတယ်ခိုင်ခန့်စေတယ်ဒါဆိုရင်ကျွန်တော်နားလည်ရမှာကထိုတန်ရှင်သောဝိညာဉ်တော်ကြီးကျွန်တော်တို့ကိုအမြဲတမ်းအားပေးတယ်ရှေ့နေလိုက်ပေးတယ်ပြန်ပြီးတော့နိုးဆော်ပေးတဲ့တန်ရှင်သောဝိညာဉ်တော်ဘုရားလည်းဖြစ်ပါတယ်ကျွန်တော်ထဲမှာဘယ်လိုမျိုးနေပေးတယ်လဲဘယ်လိုမျိုးလုပ်ပေးတယ်လဲဆိုတာထပ်ပြီးတော့မှကျွန်တော်လေ့လာသွားရအောင်ဒီဝိညာဉ်တော်ကကျွန်တော်ထဲမှာလာနေပြီးတာကဘာအတွက်ကြောင့်များလာနေပြီးတယ်လဲဆိုရင်တင့်ကိုချစ်လွန်းအားကြီးလို့လာနေပြီးတဲ့အဲ့ဒီဝိညာဉ်တော်ကနံပါတ်1တင့်ကိုဥဆောင်ဖို့ဖြစ်ပါတယ်ကျွန်တော်ကအထဲမှာလာခြင်းပြီးဝိညာဉ်တော်ကျွန်တော်ရဲ့လိုချင်တဲ့အတိုင်းကျွန်တော်သွားချင်တဲ့အတိုင်းကျွန်တော်လုပ်ချင်တဲ့အတိုင်းကျွန်တော်ကဥဆောင်ရမှာမဟုတ်ဘဲနဲ့သူ့ကိုဥဆောင်ခွင့်ပေးပြီးတော့
သူ့ရဲ့ဥဆောင်ခြင်းတော့ကိုအကင်းပါဆိုကျွန်တော်နိုင်ပွင့်အတွက်ဥဆောင်ပွင့်အတွက်သူကထဲမှာလာခြင်းကိုပေးတာဖြစ်ပါတယ် to lead us ဥဆောင်ပေးဖို့ရန်ယောမဩဇာခန်းကြီး8ခန်းငယ်14မှာဒီလိုရေးထားပါတယ်ဘုရားသခင်ဤဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသမျှသောသူတို့သည်ဘုရားသခင်သားဖြစ်ကြ၏တဲ့အင်္ဂလိပ်လိုလည်းကျွန်တော်ဖတ်ပေးပါမယ် NIV version မှာဘယ်လိုရေးထားလဲဆိုတော့ for those who are led by the Spirit of God are the children of God မြန်မာကျမ်းစာမှာတော့ကျွန်တော်ကဆုံးမသွန်သင်တယ်ဆုံးမပဲ့ပြင်တယ်လို့ပြောတဲ့အခါမှာကျွန်တော်ရဲ့ Asian culture ရဆုံးမတယ်လို့ပြောတဲ့အခါမှာကျွန်တော်ဒုတ်တွေဓာတ်တွေနဲ့နော်စူတယ်ငေါက်တာနော်ဆဲတာတွေနဲ့ကျွန်တော်ဆုံးမတတ်ကြတယ်ဆိုတော့အဲ့လိုမျိုးများအကျမ်းပဒံဆုံးမတာမျိုးပြောတာများဖြစ်မလားလို့ကျွန်တော်ခံယူရင်မားပါတယ်တကယ်တော့ဒီနေရာမှာပြောတဲ့ဆုံးမသွန်သင်ခြင်းဆုံးမပဲ့ပြင်ခြင်းဆိုတာကဘယ်လိုမျိုးလဲဆိုတော့အင်္ဂလိပ်ကျမ်းစာမှာဆိုပို့ပြီးတော့ရှင်းပါတယ် those who are led by the Spirit of God တန်ရှင်သောဝိညာဉ်တော်ရဲ့ဥဆောင်ခြင်းကိုခံယူတာကိုပြောတာဖြစ်ပါတယ်ချစ်တော်ညီကောင်မများဝိညာဉ်တော်ကကျွန်တော်ကိုဆုံးမပဲ့ပြင်တဲ့အခါမှာဘယ်တော့မှလာမရိုက်ပါဘူးအကျမ်းပဒံနဲ့ဘယ်တော့မှမဆုံးပါဘူးစိတ်ချသူဟာနူးညံ့တိမ်မွေ့သောသဘောရှိတဲ့ဝိညာဉ်တော်ဖြစ်တဲ့နည်းတူအထဲကနေဖြင်းညင်းသောတန်လို့ခေါ်တယ်ဖြင်းညင်းသောတန်လို့ခေါ်တယ်အင်္ဂလိပ်လိုတော့ still small voice လို့ခေါ်တယ် inner voice လို့လည်းခေါ်တယ်အတွင်းတန်အဖြစ်နူးညံ့သောတန်နဲ့ကျွန်တော်ကိုတုံသင်ဆုံးမပေးတဲ့ပဲ့ပြင်ပေးတဲ့ဘုရားဖြစ်ပါတယ်ဥပမာအဖြစ်သင်မကောင်းတဲ့အရာတစ်ခုကိုလုပ်တော့မယ်ဆိုရင်အထဲကနေဝိညာဉ်တော်ကအချိန်မီဒါဘုရားသားသမီးဆိုတာမလုပ်ရဘူးဒီလိုမပြောရဘူးဒီလိုမသွားရဘူးဒီလိုမသွားရဘူးစသဖြင့်အချိန်မီဝိညာဉ်တော်သည်နူးညံ့သောသဘောနဲ့ကျွန်တော်ကို warning ပေးတယ်တတိပေးတယ်ဒါပေမဲ့အဲ့ဒါကိုသင်ကလစ်လူရှုပြီးတော့မှဝိညာဉ်တော်ပြောတာကိုတိတိချင်းနဲ့ပဲဒါမှမဟုတ်မတိဘဲနဲ့ပဲဖြစ်ဖြစ်မတိကြေးကြုံပြုတ်တာပဲဖြစ်ဖြစ်အဲ့ဒီຢာကိုသင်ကကြော်လွန်ပြီးတော့မှသင်အဲ့ဒီဝိညာဉ်တော်ဆုံးမပဲ့ပြင်တာကိုသင်ကမတိကြေးကြုံပြုတ်ရပြီးတော့မှအဲ့ဒီမကောင်းတဲ့ຢာကိုသင်လှုပ်တဲ့ကံမှာပျော်လားဆိုတော့မပျော်ဘူးမပျော်ဘူးဘာကြောင့်လဲဆိုဝိညာဉ်တော်ပြန်ဆုံးမပေးတယ်တွင်တင်ပေးတယ်ပဲ့ပြင်ပေးတယ်ဒါမင်းမာသွားပြီသမီးမာသွားပြီဒါကဘုရားသားသမီးတွေလုပ်ရမယ့်အရာမဟုတ်ဘူးယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ဖြောင့်မတ်ခြင်းကိုရတဲ့သူတွေကဖြောင့်မတ်သောအခြင်းနဲ့ကျင့်ရတယ်ယုံကြည်ခြင်းနဲ့ကျင့်ရတယ်စသဖြင့်အမျိုးမျိုးကျွန်တော်နှုတ်ကပတ်တော်နဲ့သက်ဆိုင်သောအရာများတမန်တရားကိုတမန်တရားတိုင်းတွင်တင်ပြတာပေးတယ်ပဲ့ပြင်ပေးတယ်လမ်းပြပေးတယ်ဆုံးမပေးတယ်အဲ့ဒီဆုံးမတဲ့ခါမှာဒုတ်တွေဓာတ်တွေဟော accident တွေတွေ့ကြုံစေပြီးတော့ဆုံးမတဲ့ဝိညာဉ်တော်မဟုတ်ပါဘူးနူးညံ့သောသဘောနဲ့အထဲကနေဒါမဟုတ်ဘူးဒီလိုမလုပ်ရဘူးအထဲကနေကျွန်တော်ကအဲ့ဒီမကောင်းတဲ့အရာတစ်ခုခုကျွန်တော်လှုပ်လိုက်မိတယ်ဆိုရင်လည်းပဲမပျော်ကြတော့ဘူးဒါပေမဲ့သင်အရာသာရှိရှိနဲ့အဲ့ဒီမကောင်းတဲ့အရာထဲမှာသင်လုံးဝပျော်နေပြီနစ်မြုပ်နေပြီဆိုတော့ဒီနေ့နားလည်စေချင်တယ်သင်ရဲ့ဘဝကသင်ရဲ့ဝိညာဉ်ရဲ့အခြေအနေကစိုးရင်ယေရှုအမတ်ကိုရောက်နေပါပြီလို့ကျွန်တော်ဒီနေ့သတိပေးလိုက်ချင်ပါတယ်ဒါပေမဲ့တကယ်တမ်းသင်တကယ်ကိုဝိညာဉ်ရေးရကိုသင်တကယ်ကိုဝိညာဉ်တော်နဲ့ယဉ်ဤကျွမ်းဝင်ပြီးတော့မှဝိညာဉ်တော်ရဲ့အစကားတန်ကိုသင်တကယ်အကင်းပါဆိုကြားတတ်လာပြီနားထောင်တတ်လာပြီဆိုရင်အဲ့ဒီ bad habits လို့ခေါ်တဲ့အရာတွေကောင်းအကျင့်ဆိုးတွေတောင်မှသင်ကိုသင်မကြိုက်တဲ့အကျင့်ဆိုဥပမာဆိုစိတ်လေးတောင်းနေတဲ့အကျင့်သင်မကြိုက်ဘူးခဏခဏကုန်းဝါနေတဲ့အကျင့်ကိုသင်မကြိုက်ဘူးအဲ့ဒီ bad habits တွေကတော့မှသင်မကြော်လွားနိုင်ဘူးဒါမဲ့လေအန်အောဆက်ကောင်းတယ်နော်သင်ရဲ့ကြိုးစားမှုနဲ့သင်ငါစိတ်လေးမတောက်တော့ဘူးကဆုံးဖြတ်လိုက်တယ်ခိတ္တခဏလောက်တော့သင်ဆုံးဖြတ်တဲ့ခဏတွင်းတော့တပတ်ဖြစ်မယ်တလားတော့ဖြစ်မယ်သင်စိတ်တက်ရေးရခိုင်မာတလောက်တော့သင်စိတ်လေးမတောက်ဘဲနဲ့နေကောင်းနေနိုင်တယ်ဒါပေမဲ့အချိန်တစ်ခုရောက်တဲ့အခါမှာသင်ရဲ့သွေးသားဆန္ဒကပြန်ပြီးတော့နိုးဆော်လာတယ်ဝိညာဉ်တော်နိုးဆော်လာမဟုတ်ဘူးသွေးသားကနိုးဆော်လာတယ်အဲ့ဒီ bad habits ဆိုတဲ့အကျင့်ဆိုးသင်ပြန်လုံးမိနေတယ်သင်ကအဲ့ဒီ bad habits ကိုဘယ်လိုကျော်လွှားနိုင်မလဲဆိုရင်ဒီနေ့နီလန်းရှိပါတယ်တည်င်းကောင်းရှိပါတယ်ချစ်တော်ညီကောင်မများ
Every bad habits လို့ခေါ်တဲ့အကျင့်ဆိုးတွေကိုကြော်လွှားပွင့်အတွက်ကျွန်တော်တို့ကိုမတတ်ဆွမ်းနိုင်ဘူးတတ်ဆွမ်းတာဘာလို့လဲဆိုတော့အဲ့ဒီဝိညာဉ်တော်ဘုရားတတ်ဆွမ်းတာဖြစ်တယ်သူရဲ့ဥဆောင်တဲ့လမ်းပြမှုကိုကျွန်တော်ခံယူပွင့်အတွက်အရေးကြီးတာပဲအဲ့ချိန်မှာဘယ်လိုလုပ်ရမလဲကျွန်တော်နားလဲအစီအစဉ်နဲ့ဝိညာဉ်တော်ဘုရားကျွန်တော်ဇာတိကိုကျွန်တော်မကြော်တော့နိုင်ဘူးကိုယ့်အကိုစူးစမ်းကြည့်တယ်ဒီ bad habits လို့ခေါ်တဲ့ဒီအကျင့်ဆိုးကြီးကျွန်မလည်းမကြိုက်ဘူးကျွန်တော်လည်းမကြိုက်ဘူးဒီဟာကြီးကိုဒီအကျင့်ဆိုးကြီးကျွန်တော်လည်းမကြိုက်ဘူးကျွန်တော်စူးစမ်းကြည့်တယ်ဒါပေမဲ့ကိုတော့ကျွန်တော်ပြန်လဲချမိနေတယ်ကျွန်တော်ကိုဥဆောင်ပေးပါကျွန်တော်ဘဝတစ်ခုလုံးကိုကိုရဲ့လက်တော်ထဲမှာဆက်ကပ်ပါတယ်ဆက်ကပ်ပါဝိညာဉ်တော်ကလေတင်ခွင့်ပြုရင်ခွင့်ပြုတယ်လို့တင်အခွင့်ပေးခွင့်ပေးတယ်လို့တင်နှလုံးသားထဲမှာတင်ကိုလုံးဝစိုးမိုးပြီးတော့မှဥဆောင်တဲ့သူအနေနဲ့တင်လုံးဝဆက်ကပ်လိုက်တာနဲ့မြတင်ကိုဝိညာဉ်တော်ဥဆောင်လာတဲ့ခါမှာအဲ့ဒီတင်မကောင်းတဲ့အချင်းတွေတင်သုတ်ဖွင့်အတွက်တတိတောင်မရတော့ဘူး။ဘာကြောင့်လဲ။ဝိညာဉ်တော်တင်ကိုဥဆောင်လာပြီ။ကျွန်တော်ဝိညာဉ်ကြီးကမရင်ချက်သေးခင်တုန်းကတော့ခဏလဲတဲ့ဘုရားဆိုတာလူတိုင်းကြုံတတ်ကြတယ်။အဲ့ဒါကြောင့်လည်းကျမ်းစာပြောတယ်ဖြောင့်မတ်တော်သူပါတဲ့။လဲတယ်ခုနှစ်ချိန်လဲရင်လည်းပြန်ထမယ်။အတိတ်ပြန်ပါလဲဆိုတော့ဖြောင့်မတ်တော်သူဆိုတာမဖြောင့်မတ်သေးတဲ့ကျွန်တော်မယုံကြည်သူတွေပဲပြောတာမဟုတ်ဘူး။ဖြောင့်မတ်ပြီးသားယေရှုကိုယုံကြည်ပြီးသားနော်ကယ်တင်ခြင်းရပြီးသားတဲ့တခါလဲတတ်တာပဲဖြောင့်မတ်တော်သူလဲတတ်တယ်ဒါပေမဲ့အဲ့ဒီလဲတဲ့ချိန်မှာလဲတဲ့နေရာမှာပဲမထူးပါဘူးကွာဆိုမထူးစက်ကင်းပြီးတော့မှလဲပြီးတော့နေဘူးမဟုတ်ဘူးအဲ့ဒါဘုရားလိုတော့မဟုတ်ဘူးလဲတဲ့နေရာပြန်ထဖို့ကဘုရားလိုတော့ဖြစ်တယ်အဲ့ဒီပြန်ထဖို့တော့ကိုယ်အစွမ်းနဲ့လည်းကိုယ်မတတ်နိုင်ဘူးဘယ်သူအစွမ်းနဲ့ကျွန်တော်လုပ်နိုင်မလဲဝိညာဉ်တော်ဘုရားကျွန်တော်ကိုကယ်ပါဦးဝိညာဉ်တော်ကျွန်တော်ကိုမဆပေးပါဦးဝိညာဉ်တော်ဦးဆောင်ခြင်းကိုကျွန်တော်တို့ခံယူဖို့အရင်ရည်ကြည်သွားပြီအဲ့ဒီချိန်မှာကျွန်တော်စက်ကပ်လိုက်တာနဲ့မြထိုဝိညာဉ်တော်ရောက်လာတဲ့ခါမှာခဏလဲတက်တဲ့ဘဝကနေဘာဖြစ်လာလဲဆိုတော့ဘယ်တော့မှမလဲတော့တဲ့ဖြောင့်မတ်တော်သူဖြစ်လာတယ်ဒါကြောင့်ကျွန်တော်ဒီနေ့နားလဲစေချင်တယ်အဲ့ဒီဝိညာဉ်တော်ရဲ့တတ်ဆွမ်းခြင်းဘယ်လောက်တောင်တတ်ဆွမ်းတယ်လဲဆိုရင်သင်ရဲ့ဇာတိသင်ရဲ့အကျင့်ဆိုးတွေကိုကြော်လွှားပွင့်အတွက်တတ်ဆွမ်းတဲ့တန်ရှင်သောဝိညာဉ်ရဲ့တကူတော်ဖြစ်ပါတယ်ညီကောင်မတို့ကျွန်တော်ဒီနေ့နားလဲစေချင်တယ်ကျွန်တော်ကလေကျွန်တော်သွားခြင်းနေတော့ကျွန်တော်သွားပြီးတော့မှဝိညာဉ်တော်နောက်ကနေထားပြီးတော့ကိုတော့လိုက်လာခဲ့နော်နောက်တစ်ခါကျကိုတော့မသွားစေချင်ဘူးကိုတော့ဒီမှာနေခဲ့နော်ကျွန်တော်လှုပ်ရှားလေးရှိတယ်ကိုကလှုပ်ချင်တဲ့ဟာတွေလှုပ်ချင်ဝိညာဉ်တော်တော့ခဏထားခဲ့ချင်တဲ့သူတွေရှိသေးတယ်ဒီကနေ့အဲ့ဒီဘဝကနေကျွန်တော်ဒီနေ့နားလဲစေချင်တယ်ဝိညာဉ်တော်ဘုရားကျွန်တော်ဒီနေ့ပါလို့ရမှာလဲဘယ်ကိုသွားရမှာလဲဘယ်သူတွေနဲ့ကျွန်တော်ထိတွေ့ရမှာလဲကိုတော့ကျွန်တော်သွန်သင်ပါဘာစကားပြောရမလဲနော်ဘယ်အလုပ်ကိုလုပ်ရမှာလဲနေ့ရက်တိုင်းမှာကျွန်တော်စက်ကပ်ပြီးတော့မှဝိညာဉ်တော်ရဲ့ဦးဆောင်ခြင်းလမ်းပြခြင်းကိုခံယူရဆိုရင်အဲ့ဒီလူဟာဖခင်ရဲ့သားသမီးဖြစ်ပါတယ်ကျွန်တော်တို့ရှောက်ပြောနေရမဟုတ်ဘူးယောမ8:14ကျွန်တော်ပြောနေတာဖခင်သခင်ဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသမျှသောသူတို့သည်ဖခင်သခင်၏သားဖြစ်ကြ၏ဆုံးမပဲ့ပြင်တယ်လို့ပြောတဲ့အခါမှာဆောင်းတော့ကျွန်တော်ပြောတဲ့ပိုင်းတိုင်းပဲသူရဲ့ဥဆောင်ခြင်းကိုခံယူတဲ့သူရာဖခင်ရဲ့သားသမီးတွေဖြစ်ပါတယ်နောက်တစ်ချက်ကျွန်တော်ပြောချင်တယ်သူဝိညာဉ်တော်ကျွန်တော်ကိုဖွင့်ပြပေးဖို့သူရှိပေးတဲ့ဘုရားဖြစ်တယ်ဘာကိုဖွင့်ပြပေးတယ်လဲအိုးတမန်တရားတိုင်းတမန်တရားဆိုယေရှုခရစ်တော်ဘယ်လိုပုဂ္ဂိုလ်လဲကျွန်တော်တို့ဘယ်လောက်ထိအရေးကြီးတဲ့ပုဂ္ဂိုလ်လဲဆိုတာကိုတမန်တရားတိုင်းသွန်သင်လမ်းပြပေးဖို့အတွက်ဖွင့်ပြပေးဖို့အတွက်ဝိညာဉ်တော်သင်ထဲမှာကျင့်ဝတ်ပေးတာဖြစ်ပါတယ်အဲ့ဒီဝိညာဉ်တော်ကလေမယုံကြည်သေးတဲ့သူတွေလည်းပဲတဲ့ယောဟန်16ခန်းငယ်8ကနေဖတ်တဲ့အခါမှာ73တိဖတ်ရင်ဒီအကြောင်းတွေ့ရတယ်မယုံကြည်သေးတဲ့သူလည်းပဲယုံကြည်တဲ့သူဖြစ်လာအောင်တဲ့သူတို့မှာအပြစ်ရှိကြောင်းကိုဖော်ပြပေးမယ်တဲ့အော်ဆိုအပြစ်ရှိမှန်းသိပါပဲဒီအပြစ်ကနေဘယ်လိုလွတ်ရမလဲဆိုတာကိုကျွန်တော်နားလည်နိုင်မှာဖြစ်တဲ့အတွက်ကြောင့်နော်အပြစ်ရှိတဲ့သူဖြစ်တယ်ဆိုတာကိုအမြဲတမ်းသွန်သင်ပေးတယ်ဖော်ပြပေးတယ်ဖွင့်ပြပေးတယ်ပေါ့ဒါဝိညာဉ်တော်ဖြစ်ပါတယ်ဘယ်သူတွေကိုလဲဆိုတော့မယုံကြည်သေးတဲ့သူတွေဖြစ်တယ်ယုံကြည်ပြီးသားတင်တဲ့ကျွန်တော်တို့ယေရှုခရစ်တော်ကိုအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်
ယုံကြည်လက်ခံပြီးသားသူတွေကြတော့ဘာကိုဖွင့်ပြတယ်လဲဆိုတော့အပြစ်ကင်းခြင်းကိုဖွင့်ပြပေးတယ်ကျွန်တော်ကခရစ်တော်သွန်းတဲ့အသွေးတော်အပြစ်ကနေလုံးဝနော်ကွင်းလုံးကျွတ်တစ်ဆက်မှမရှိတော့တဲ့နော်အပြစ်တစ်ဆက်မှမရှိတော့တဲ့တန်ရှင်းသူတွေချောက်မှတ်တော်သူတွေပိုင်ထိုက်သောပေါင်းသင်းတွေဖခင်ရဲ့သားသမီးတွေဖြစ်တယ်ဆိုတာကိုဝိညာဉ်တော်ဟာအမြဲတမ်းကျွန်တော်ကိုတွင်တင်ပြသပေးတယ်နောက်ဆုံးအပြစ်စီရင်ခြင်းကိုကြတော့နော်လောကီကိုအစိုးရတဲ့မင်းဆိုတာဟိုကောင်းကိုပြောတာသူ့ပေါ်ပြပေးတယ်အပြစ်စီရင်ခြင်းကိုလည်းပေါ်ပြပေးတယ်ဆိုတော့ဒီနေ့ဒီဟာတွေပြောပြီးတဲ့နောက်ဆုံးမှာကျွန်တော်ဗာနဲ့အဆုံးသတ်ပေးခြင်းလဲဆိုတော့အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကဘလောက်တောင်တတ်ဆွမ်းတဲ့ဘုရားလဲဆိုတော့ကျွန်တော်အယုံဆုံးဖတ်တဲ့ကျမ်းပိုက်မှာအေဖက်အခန်းကြီး3အခန်းငယ်20 21မှာဘယ်လိုရေးထားလဲဆိုတော့ငါတို့၌ပြုပြင်သောတကူတော်တိုင်နော်ကျွန်တော်အထဲမှာအဲ့ဒီချင်းဝတ်တဲ့ဝိညာဉ်တော်ရဲ့တကူတော်ကဘလောက်တောင်တတ်ဆွမ်းတဲ့တကူတော်လဲဆိုရင်ငါတို့တောင်းပန်ကြံစီသမျှတဲ့အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တဲ့ဘုရားတောင်းပန်တလောက်ပဲလုံနိုင်တဲ့ဘုရားမဟုတ်ဘဲနဲ့ကျွန်တော်တောင်းတလောက်ပဲဘုရားပေးတာမဟုတ်ဘဲနဲ့တောင်းတာတဲ့ကြော်လွန်ပြီးဟာလေလုယာအင်္ဂလိပ်ကျမ်းစာမှာဒီကျမ်းပိုက်ကိုပဲဘယ်လိုရေးထားသလဲဆိုတော့ is able to do exceedingly abundantly above all that we ask or think အတိတ်ပဲဟာကျွန်တော်ရဲ့စဉ်းစားတဲ့အရာတွေတဘာဝလုံးနော်ထူးခြားစွာပြုနိုင်သောအရှင်ဖြစ်တယ် exceedingly ဆိုတာက over above beyond နော် to go beyond ဆိုကြော်လွန်ပြီးတော့မှလုပ်နိုင်တဲ့ဘုရားအချိန်ကိုလည်းကြော်လွန်နိုင်တယ်နေရာကိုလည်းကြော်လွန်နိုင်တယ်အကြောင်းအရာကိုလည်းကြော်လွန်ပြီးတော့မှအလုပ်လုပ်နိုင်တဲ့ဘုရားဖြစ်တယ်နေရာကိုကြော်လွန်ပြီးအလုပ်လုပ်နိုင်တဲ့ဘုရားဆိုတဲ့အခါမှာတင်တီနီယာနဲ့ဆူတောင်းလိုက်တဲ့အရာကဟိုအမေရိကတတင်ဆူတောင်းတဲ့အရာကိုဘုရားကအမေရိကမှာတကယ်အမှုပြုပေးနိုင်တဲ့ဘုရားဒီနေရာကိုကြော်လွန်ပြီးအလုပ်လုပ်နိုင်တဲ့ဘုရားဖြစ်တယ်တမန်ကျမ်းစာထဲမှာတမန်တော်ဝတ္ထုမှာနော်ရှင်ပေတရုကအဖမ်းခံရတယ်အဲ့ဒီချိန်မှာသူ့ရဲ့တင်းသူတင်းသားတွေကဘုရားကျောင်းမှာဆူတောင်းပေးကြတယ်အဲ့ဆူတောင်းပေးခြင်းကဘုရားကျောင်းမှာသူကထောင်ထဲမှာအဲ့ဒီဆူတောင်းပေးခြင်းတန်ကိုဘုရားကတကယ်နားညောင်းပေးပြီးတော့မှအံ့ဩစရာကောင်းအောင်ဘုရားခင်ကအဲ့ဒီကောင်းကင်တမန်တစ်ပါးကိုစေလွတ်ပေးပြီးပေတရုကိုပြောလဲပေတရုထားတော့ထားခိုင်းတယ်လမ်းလျှောက်ခိုင်းတယ်အဲ့ချင်းမူးတူးလို့ပဲညတကောင်ရံကြီးလမ်းလျှောက်ထွက်သွားတယ်တဘာဝလုံးတော့ဘယ်ရောက်လာလဲဆိုတော့အဲ့ဒီဆူတောင်းပေးနေတဲ့သူတွေရဲ့အရှိကိုရောက်လာတယ်အဲ့ဒီတကားရှိကိုရောက်လာတယ်ဖျားသခင်တတ်နိုင်တယ်ကျွန်တော်ဆူတောင်းတဲ့ຢာကိုတမန်ကန်ရှာကျွန်တော်တောင်းနေတယ်လို့မထင်စေချင်ဘူးတဘာဝလုံးဘုရားခင်လက်တော်လှုပ်ရှားပွင့်တဲ့ကျွန်တော်ရဲ့ဆူတောင်းခြင်းကိုဘုရားခင်ကအံ့ဩစရာကောင်းအောင်အသုံးပြုနိုင်တဲ့ဘုရားဖြစ်ပါတယ်တကူနဲ့ပြည့်သွားတယ်ဘာကြောင့်လဲဖြောင့်မတ်တော်သူရဲ့တကူဆူတောင်းခြင်းဟာတဲ့တကူပါတယ်အရှိန်ကြီးရဲ့မဖြောင့်မတ်တဲ့သူရဲ့ဆူတောင်းခြင်းတော့တကူမပါဘူးပေါ့နော်ဖြောင့်မတ်တဲ့သူဖြစ်တဲ့သင်နဲ့ကျွန်တော်တို့ယေရှုခရစ်တော်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံတဲ့သူတယောက်ရဲ့ဆူတောင်းခြင်းဟာဖြောင့်မတ်တော်သူရဲ့ဆူတောင်းခြင်းဟာတကူနဲ့ပြည့်သွားတယ်အံ့ဩစရာကောင်းတယ်နော်နေရာတွေကိုကြော်လွန်ပြီးအချိန်ကိုလည်းကြော်လွန်ပြီးဘုရားသခင်တတ်ဆွမ်းတယ်အကြောင်းအရာကိုကြော်လွန်နိုင်တယ် place time and course ဒီအလုံးကို to go beyond ကြော်လွန်ပြီးတော့အလုပ်လုပ်နိုင်တယ်ဘုရား excessive exceedingly ကိုခေါ်တဲ့ more than enough လိုအပ်တဲ့ပိုရှံပြီးတော့ငါကိုအလုပ်လုပ်နိုင်တဲ့ဘုရားဖြစ်ပါတယ်အကြောင်းဒီဟာလေးနဲ့ကျွန်တော်ညီကုံချုပ်ပြီးတော့ပြောချင်တယ်ဖခင်သခင်ရဲ့လှုပ်ဆောင်နေတဲ့အရာကိုကျွန်တော်ကန့်သက်လို့မရဘူးဘာကြောင့်လဲ He is able God in supernaturally သူဟာတဘာဝလုံးအလှုပ်လုပ်နိုင်တဲ့တတ်ဆွမ်းသောဘုရားဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး9မှာဘာတွေ့ရတယ်လဲဆိုတော့ကနားပြင်9ဆောင်မှာနော်38နှစ်လုံး
ခြေလက်သိနေတဲ့သူအောက်ပိုင်းလုံးလုံးမရလို့အဲ့မှာပဲရင်မျက်နှာပြင်လှုပ်ရှားဖို့ရအတွက်စောင့်နေတဲ့သူတယောက်ရှိတယ်လူအများကြီးထဲမှာမှအဲ့တယောက်ကိုယေရှုခရစ်တော်လာတဲ့ခါမှာအဲ့တယောက်စီတက်တက်မမတ်ရောက်လာတယ်ယေရှုကမေးတယ်သင်ကျမ်းမာခြင်းလားသင်ကျမ်းမာခြင်းလားလို့မေးတာကျမ်းမာခြင်းတယ်လို့ပြောရင်ပြီးရောသူကလည်းရှားရှိတယ်ကိုရောတဲ့ရေလှုပ်ရှားတဲ့ချိန်မှာကျွန်တော်တွန်းချပေးမဲ့တွန်းပေးမဲ့သူမရှိဘူးကျွန်တော်ချပေးမဲ့သူမရှိဘူးကိုညီပေးမဲ့သူမရှိဘူးသူတို့ပဲသွားကြတယ်သူတို့ရေထဲမှာခုန်ဆင်းလိုက်ကြတယ်ကျွန်တော်ဘယ်သူမှမကူညီပေးဘူးဟုတ်တော့လည်းဟုတ်ပါတယ်သူကူညီပေးမဲ့သူမရှိဘူးလေမကူညီလည်းသူမသွားနိုင်ဘူးဒါပေမဲ့ဘုရားခင်ယေရှုကတော့ကြားချင်တာအဲ့ဒါတော့မဟုတ်ဘူးလေကျမ်းမာခြင်းလားလို့မေးတာကျမ်းမာခြင်းလည်းဆိုပြီးရောပေါ့နော်ဒါပေမဲ့အံ့ဩစရာကောင်းတာတော့ယေရှုကလည်းနားထောင်ပေးတယ်စိတ်ရှိနဲ့နားထောင်တယ်သင်ပါပြောဝိညာဉ်တော်ဘုရားလည်းပဲထိုနေ့သူစွာနားထောင်ပေးတယ်ဒါတော့ယေရှုခရစ်တော်ဘုရားဆိုမှသင်ရင်ဖွင့်ရင်လည်းပဲနားထောင်ပေးတယ်လူတွေကသာသင်ကိုငင်းငွေလိမ့်မယ်ဘုရားမငင်းငွေဘူးအေးစိပဲစိတ်ရှိနဲ့စောင့်နေတယ်ပြီးရောကျမ်းမာခြင်းတယ်တခါတည်းထသွားလမ်းလျှောက်အဲ့ရလက်ကိုထမ်းတကယ်လမ်းလျှောက်သွားတယ်တကယ်တော့38နှစ်တောင်ရှိပြီအဲ့ဒီမှာတကယ်နဲ့စဉ်းစားကြည့်အဲ့နေရာမှာစောင့်နေသူအကုန်လုံးကဘာကိုစောင့်ကြတာလဲဆိုတော့ကောင်းကင်တမန်ရောက်လာတဲ့ခါမှာရေလှုပ်ရှားရမယ်အဲ့ဒီရေလှုပ်ရှားတဲ့ချိန်မှာဥစွာဝင်တဲ့သူတွေကကျမ်းပါခြင်းကိုရမယ်ဆိုတော့ဥစွာဝင်မှုစောင့်နေကြသူတို့ကနံပါတ်1ကောင်းကင်တမန်ဆင်းလာမယ်နံပါတ်2ရေလှုပ်ရှားရမယ်နံပါတ်3ဥစွာဝင်ရမယ်အစင်းစင်းရှိရသူမှာအဲ့ဒါတွေအကုန်လုံးကိုကြော်လွန်ပြီးတော့မှယေရှုရောက်လာတော့ဘာဖြစ်လဲချက်ချင်းကျမ်းမာသွားတာပဲအရေးကြီးတာကကောင်းကင်တမန်လာတာရေလှုပ်ရှားတာနော်အရင်ဦးဆုံးဝင်တာအရေးကြီးတာမဟုတ်တော့ဘူးယေရှုရောက်လာဖို့အရေးကြီးတာဖြစ်တယ်အဲ့ဒီကအကုန်လုံးကြော်လွန်ပြီးတော့မှလှုပ်ဆောင်ပြည့်အတွက်ကိုတော့တတ်နိုင်တယ်ဒါကြောင့်သင်ရဲ့အသက်တာမှာလည်းပဲဒီနေ့အားပေးခြင်းပါတယ်နှုတ်ကပတ်တော်အားဖြင့်ဘုရားသခင်ကစကားပြောမယ်ကျွန်တော်ယုံကြည်ပါတယ်ဟိုအလုံးမှတရားရှိမှဒီလိုဖြစ်မှများဆိုတော့သင်တွေးတောတဲ့အရာတွေသင်ရဲ့ season တွေ program တွေအဲ့ project တွေအကုန်လုံးကိုကြော်လွန်ပြီးဘုရားရဲ့ဝိညာဉ်တော်တတ်နိုင်တယ်ဝိညာဉ်တော်အားကိုးစေခြင်းတယ်သူဝိညာဉ်တော်မတတ်နိုင်တဲ့အရာဆိုတာတစ်ခုမှမရှိဘူး38နှစ်လုံးလုံးလဲနေတဲ့သူလည်းပဲပြန်လဲလမ်းလျှောက်စေတဲ့ဘုရားကျမ်းမာစေနိုင်တဲ့ဘုရားစနေနေ့လုံးသွေးသွန်းနာဆွဲတဲ့မိကိုလည်းပဲကျမ်းမာခြင်းကိုပေးတဲ့ဘုရားအဲ့ဒီဘုရားသင်ရဲ့ဘဝထဲမှာအလုပ်လုပ်ခြင်းဖြစ်တယ်ကျွန်တော်ဘက်ကနေပြီးတော့နေရာပေးဖို့ပဲလိုတယ်အခွင့်ပေးဖို့လိုတယ်ဝိညာဉ်တော်ဘယ်တော့မှအတင်းအာဓမ္မအလုပ်လုပ်တဲ့ဘုရားမဟုတ်ဘူးကျွန်တော်ကိုးကွယ်တဲ့ဘုရားကျွန်တော်ဘက်ကနေတကယ်လိုလားတဲ့ဆန္ဒ passion လို့ခေါ်တယ်ဆန္ဒရှိဖို့လိုတယ် desire ဆန္ဒရှိဖို့လိုတယ်ဒီရဲ့ bad habits တွေတင်ကြော်လွားခြင်းတယ်တင်းကိုတင်လည်းမကြော်လွားခြင်းဘူးမကြော်လွားနိုင်ခဲ့ဘူးစူးစမ်းကြည့်တယ်တလားလောက်တော့ရတယ်အဲ့ bad habits တွေလည်းတင်ကြော်လွားခြင်းတယ်အဲ့ဒီကနေတင်လွတ်ပြောက်ခြင်းတယ်ဆိုရင်ဒီမှာရှိရညီသူမဆိုတစုံတယောက်တင်တကယ်များအဲ့ဒီတင်းရဲ့အကျင့်ဆိုးတင်ကြော်လွားခြင်းတယ်ဆိုရင်ဝိညာဉ်တော်ကိုခေါ်ပေးပါသင်ဘဝကိုဥဆောင်ခိုင်းပါဘာကြောင့်လဲဆိုရင်သူဟာကိုညီဖို့မဆဖို့အစင်တရှိသောဝိညာဉ်တော်ဘုရားဖြစ်ပါတယ်ဟာလေလုယာအချိန်မီပြင်ဆင်ပေးမယ်ယုံကြည်တယ်ကိုတော့ရမဖြစ်နိုင်တော့ရမတန်နိုင်တော့ရမရှိပြီပဲကိုတော့ရှင်တန်နိုင်တယ်
ကျွန်တော်ခွင့်ရတစ်ခုပေးခြင်းနဲ့စက္ကန့်တဲ့ခွင့်ရတစ်ခုပေးခြင်းပါတယ်သင်ဘဝမှာသင်မကြော်သွားနိုင်ခဲ့တဲ့သင်ရဲ့ bad habits လို့ခေါ်တဲ့အကျင့်ဆိုးတွေကိုသင်ကြော်သွားခြင်းနဲ့ဆိုရင်ဒီနေ့ဒီချိန်မှာပဲဝိညာဉ်တော်ကိုသင်ဘဝတစ်ခုလုံးမောင်းနေပွက်အတွက်ဥဆောင်ပွက်အတွက်အခွင့်ပေးပါစက္ကန့်ပါအဲဒီစက္ကန့်ပွက်အတွက်ခွင့်ရတစ်ခုပေးခြင်းတော့ဖြစ်ပါတယ်ဝိညာဉ်တော်ကိုခေါ်ဖိတ်ပါဝိညာဉ်တော်သင်ဥဆောင်လာတဲ့အခါမှာအဲ့ဒီမကောင်းတဲ့နေရာသွားပွက်တဲ့သင်ကိုဥဆောင်တော့ဝင်စေချင်သွားခြင်းစိတ်တော်သင်ရှိမှာမဟုတ်တော့ဘူးလုံးခြင်းစိတ်နဲ့သင်ရှိမှာမဟုတ်တော့ဘူးအဲ့ဒီ bad habits ကိုကြော်လွှားနိုင်တဲ့ခွင့်တကိုးနဲ့ပြုတ်တင်တဲ့ဘုရားဝိညာဉ်တော်ရဲ့တကိုးကိုသင်လက်တွေ့ညီစံပဲဘုရားပြန်ဆင်ပေးပါဖြစ်တယ်။ဒါမှနေဒီမချမ်းသာခြင်းနဲ့လုံးစုံကိုသင်ဘုရားရဲ့အဲမှာအားလိုက်ပါ။ကိုရောကုသပေးမယ်ကိုရောလှုပ်ပေးမယ်သင်ယုံကြည်နေနိုင်ပါစိတ်ချနေပါ38နှစ်လုံးလုံးစောင့်ခဲ့ရတဲ့ခဏပြင်သားဆောင်ပါဒီတရရေအိုင်နာမှာစောင့်ခဲ့တဲ့သူလိုပဲယေရှုခရစ်တော်ရဲ့ရောက်လာတဲ့အခါမှာယေရှုခရစ်တော်ရဲ့ကုသခြင်းအပြင်ဟောရင်းတဲ့ပြည်လည်းမလို့ရှားပါဘူးကောင်းကင်တမန်လည်းမစင်းလာပါဘူးဥစွာဝင်လာလည်းမဟုတ်ပါဘူးအဲ့ဒီအားလုံးကိုကြော်ပြီးတော့မှအလောက်လုံးနိုင်ကြလို့ပဲသင်ချင်တာကတော့ဆရာဝန်နဲ့ပြပါဟိုဆရာဝန်ကြမ်းပါဒီဆရာဝန်နဲ့ပါဆရာဝန်နဲ့ပြဖို့ရတဲ့ဝေကုံချင်းသားဆိုကုန်ကြွယ်အတွက်ကျွန်တော်စောင့်ခဲ့ရသေးတယ်။ဒန်းစီရသေးတယ်။အချိန်များကြီးပေးရတယ်။အဲ့တော့လည်းကျွန်တော်စောင့်ခဲ့ကြတယ်စောင့်နိုင်ကြတယ်။ဟာရောက်ကျွန်တော်ဘာလို့မစောင့်နိုင်ရပါလဲ။တကယ်ကုသပြီးတဲ့ဘုရားတကယ်လွတ်မြောက်စေတဲ့ဘုရားကျွန်တော်ဘာလို့မစောင့်နိုင်ရပါလဲ။ဘာလို့အချိန်မပေးနိုင်ရပါလဲကျွန်တော်ဒီချိန်မှာဘုရားကကုသခြင်းခိုင်းရအောင်ပါလေ။ကိုတော်တတ်နိုင်တယ်။ကိုတော်လုံနိုင်တယ်။ယုံကြည်ရဲ့ကိုတော်လုံပေးမယ်စိတ်ချနေမယ်ကိုတော်လုံနိုင်တယ်ယုံကြည်တယ်ကိုတော်လုံပေးမယ်စိတ်ချနေမယ်ဟာလေအဖမယာဒီနေ့တက်ကိုရဲ့ဂျေဇုချီးမွမ်းကြပါလိမ့်ဒီတရင်စကားကိုကြားနာကြတဲ့သူချင်းစအတ္တတီးတီးထဲမှာကိုတော်ရဲ့တတ်နိုင်ခြင်းတွေကိုလက်တွေ့ခံစားခွင့်ပြင်ဆင်ပေးတော်မူပါဒီနေ့အတ္တပံစက္ကကြပါလေပါကျွန်တော်ဘဝအားလုံးကိုကိုတော်အုပ်ဆုံးပေးပါကိုတော်မောင်းနှင်ပေးပါကိုတော်ဥဆောင်ပေးပါကိုတော်လမ်းပြပေးပါကိုတော်တုံ့ပြန်ပေးပါအတ္တပံစက္ကအနံ့ကြပါလေပါစက္ကန့်နဲ့ကြပါ၏ကိုရတက်နိုင်တဲ့တကူတော်ရဲ့အစွမ်းတကူတွေကိုလက်တွေ့ညီးဆန်းပြီးတော့မှသိမြင်သိမှတ်ရခြင်းခွင့်ပြင်ဆင်ပေးတော်မူပါဘုံကြည်ခြင်းလုံးစုံချီးမွမ်းခြင်းလုံးစုံကိုးကွယ်ခြင်းနဲ့ဂုဏ်ပြုခြင်းလုံးစုံယေရှုဘုရားကိုတော်နဲ့ပဲထိုက်တန်သောကြောင့်ကိုတော်ကိုပေးအပ်တယ်ယေရှုနာမ၌တကွာဂျေဇုချီးမွမ်းဆုတောင်းစက္ကန့်ကြပါလေပါဗျာအာမင်အာမင်အာမင်ရောက်ဆိုင်ပေါ်ဘုရားရှင်အောင်ချီးပေးပါစေ